အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တွေအားလုံးမင်္ဂလာပါ Chelsea သင်းရဲ့အသင်းကောင်းဆောင်နောက်ခံလူ Richain ကတော့ဒါဒဏ်ရာပြဿနာကြောင့်တောက်လျှောက်အနာယူနေရကနေဒီတစ်ပတ်ပါပြန်လဲပါဝင်ဖို့အားလုံးပြစ်မှတ်ထားပြီးတော့ကြံ့ခိုင်မှုပြေဝနေပြီလို့ဖော်ပြထားတယ် Richain ကဒီကာလရှေချာဒဏ်ရာကြောင့်ပြန်ကစားလိုက်ဒဏ်ရာသွားလိုက်နေဒီနေ့ရသည့်အစာပိုင်းကလေးကတောက်လျှောက်ရုန်းကန်နေရတာဖြစ်တယ်So, Richain ni ne international break ma tai mi re ka tu ni ne pyan la pho target tha ni bi lo Arsenal ne kan me London derby pwe ko pa lai me lo le so tha de adika nya naw khan lu niya twet Marlo Gastro ne tu lo na u cha tu u ko Pochettino ywe che pwe shi de lo phor pya ni de a chein ma be aku Richain ga Arsenal ne pwe sin twet pa pho ma te cha de naw the tadin de bou tat la da bo le aku breaking news ya so yin Richain ga လေချင်းဝင်မှာဒဏ်ရာပြဿနာအနေငယ်ထပ်မံရရှိခဲ့တဲ့အတွက်အခုလောလောဆယ်တူးချင်းလေချင်းကင်းစင်းတဲ့ပုံစံမျိုးသာရှိပြီးတော့အသင်းလိုက်နဲ့လေချင်းမှုအစီအစဉ်လုံးဝမရှိတာလွန်ခဲ့တဲ့10ရက်နေ့ကတည်းကဖြစ်တယ်လို့ဖော်ပြလာတယ်ဆိုတော့ Richain ရဲ့ဒဏ်ရာကအခုလောလောဆယ်အထိတော့ဘာမှထူးခြားမှုမရှိဘူး Chelsea အသင်းမှာကအခုလောလောဆယ်မှာခါနီရှိုမန်ကာနဲ့ Richain ဟာလေချင်းကင်းစင်းထားတဲ့ပုံဒီထဲမှာမတွေ့ရဘဲနဲ့Richain ကတော့လွန်ခဲ့တဲ့10ရက်နေ့ကလေးကဒဏ်ရာပြဿနာရရှိနေတဲ့အတွက်ကြောင့်ဒါ Chelsea အသင်းရဲ့ Arsenal နဲ့ကမ်းမဲ့ London Derby ပွဲကိုပါဖို့မတိကြဘဲနဲ့လွဲချွန်သွားရမယ့်အခြေအနေမျိုးရှိတယ်လို့ဖော်ပြလာတယ်ဆိုတော့ Chelsea ပြိတက်တွေက Richain ပြန်ပါဖို့ကိုမျှော်လင့်ထားတဲ့အချိန်မှာနောက်ထပ်တစ်ချိန်လေးချိန်ခွဲမှာဒဏ်ရာရတဲ့သဘောလို့သူတို့ကဖော်ပြထားတယ်ဒါအခုလောဆယ်မှာအတိအကျမဟုတ်တော့ပါအခုကျွန်တော်တက်ထားတဲ့ report ရဆိုရင်ဒါကတော့ Chelsea ရဲ့ဒီခိုင်လုံးတဲ့သတင်းတောက်တယောက်ကပေါ်ပြထားတာပေါ့လေဒါအခုလောလောဆယ်မှာ Richain ကဒီ Chelsea အသင်းမှာခါနီရှိုမမန်ကာနဲ့အတူဒီပွဲကိုပါဖို့မသေးကြတဲ့အခြေအနေမျိုးဖြစ်သွားတယ် Chelsea ကပြီးခဲ့တဲ့အစောပိုင်းတည်းကဒါသူတို့နွေရာသီမှာခေါ်ထားတဲ့ Southampton ရဲ့နောက်ဒီကွင်းလယ်ကစားမှာ Romelu Lavia ကိုလည်းဆုံးရှုံးမှုပြောထားတယ် Lavia ကလည်းလေ့ကျင့်ခွင့်မှာရတဲ့ဒဏ်ရာပြဿနာကြောင့်ပဲသူက November လကဒီဇင်ဘာလလောက်မှာပြန်လာမယ်။ Lavia ဆိုရင်စခေါ်ကလေးကလက်ရှိချိန်ထိတပွဲမှမကစားရဘဲနဲ့ဒီဇင်ဘာအထိတောက်လျှောက်နားနေရတဲ့အချိန်အသင်းကောင်းဆောင် Richain ကတော့ဒဏ်ရာကြောင့်10ရက်လောက်လေ့ကျင့်ခန်းမဆင်းနိုင်လို့အတူဦးချင်းလေ့ကျင့်ခန်းပဲဆင်းနေရပြီး Chelsea အသင်းရဲ့ Arsenal နဲ့ပွဲအတွက်အဲ့ဘွဲမှာ Richain မသေးကြပဲလွဲချော်မှုအခြေအနေရှိနေပြီးတော့စိုးရင်ရတဲ့အခြေအနေမျိုးရှိလို့ဖော်ပြထားတယ်။အဓိကတော့ကျွန်တော်ထင်တော့သူတို့လေ့ကျင့်ခွင့်မှာထပ်ပြီးဒဏ်ရာရတဲ့သဘောဖြစ်တဲ့ဒီတိုင်းဆိုရင်တော့ Chelsea ရဲ့ညာနောက်ခံလူနေရာမှာ Marlo Gastro ပြန်ကစားရနိုင်တယ်လို့တကယ်လို့ Gastro မကစားရင်လည်းခူခဲလာပြန်ဖြစ်နိုင်တယ်။ဆိုတော့ Chelsea ပြည်သက်တွေကတော့ Richain ပုံအရမ်းမျှော်လင့်ထားတယ်။ကျွန်တော်တို့ကသိပြီးသားဒီ Richain ရဲ့ပြဿနာကအားရပဲခြေစွမ်းကောင်းနေတကယ်အရည်သွေးမြင့်တဲ့ quality rival တယောက်ဖြစ်ပါမြင်နေသူချက်ခံပြီးပြောမကစားနိုင်တဲ့ပြဿနာပဲဒီခါလေးကျတော့လေ Premier League ကပဲပြင်းထန်တာလားနောက်တစ်ခုကကစားမတွေကပဲ Premier League မှာအရင် too much ဖြစ်နေတာလားဥပမာ Angolo Kanté ကိုကြည့် Chelsea မှာ down shot injury ဖြစ်ပြီးတော့မကစားရတာကခံများများရယ်သူ့ကိုလွန်ခဲ့တဲ့နောက်ဆုံး2နှစ်အတွင်းမှာမတွေ့ရတာတော်တော်များတယ်ဒါပေမဲ့အခုဒီ sorry prodi ကိုလောက်သွားတဲ့အချိန်မှာပထမတစ်ပွဲနှစ်ပွဲပဲ Kanté ကလွေးတာအခုနောက်ပိုင်းပွဲတိုင်းကန်အဲ့တော့ကြည်ကြမြင်တစ်ခါလေကြာရင် Chelsea ရဲ့ဒီလေ့ကျင့်ခင်းလေ့ကျင့်ရေးအစီအစဉ်တွေကပဲပြင်းပြထန်ထန်ဖြစ်လို့လားဒါမှမဟုတ်ရှင်ကစားမကူတိုင်းကပဲ Chelsea ရဲ့လေ့ကျင့်ခွင့်အစီအစဉ်မှာပဲမကြာခဏဒဏ်ရာနေတာလားအခု report ရဆိုရင် Richain နဲ့ Kanee Shumamanga က Chelsea နဲ့ Arsenal ပွဲကိုလွဲချော်ပွဲရှိပြီးတော့ဒါလွန်ခဲ့တဲ့10ရက်လောက်ထဲက injury ဖြစ်ထားတဲ့အတွက်ကြောင့် Richain ကအခုလောလောဆယ်မှာပြန်ပြီးတော့ scan ဖတ်ရပြီးတော့စစ်စစ်မှုရှိပြီးတော့ဒါကစားနိုင်မကစားနိုင်ကိုတောက်ကြနေမှာအတိအကျအဖြစ်သိရနိုင်ပွဲရှိလို့ဖော်ပြထားတယ်ဒီအတွက်ကြောင့် Richain ပါဖို့မတိကျလို့ခါဒီရှိုမမန်ကလည်းမတိကျပဲနဲ့တစ်ဖက်က Lavia ကတော့ဒါ November လကုန်ဒီဇင်ဘာလလောက်မှာပြန်လာမယ့်သဘောပေါ့လေဆိုတော့ဒါကတော့အခုလက်ရှိမှာချင်းဝက်ဆိုရင်လည်း2လနားတဲ့အတွက်ကြောင့် Chelsea ရဲ့တောင်းပန်နှစ်ဖက်ကတော့တကယ်ကိုဒါလုံးဝမရှိတဲ့အခြေအနေမှာ Richain ကတော့ပြန်လာမယ့်အရေးကထပ်ပြီးတော့ delay ထပ်ဖြစ်မယ့်သဘောမျိုးလို့ဖော်ပြသွားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်